အစာရှာရတာအရင်လောက်မလွယ်တော့ဘူးနော်ဟုတ်ပါငါတို့တယောက်တာတော်ကြပြီငါးတွေကနန်းတွေပစုံတွေလည်းကုန်သလောက်ဖြစ်နေပြီတခြားရေကန်တစ်ခုကိုရှာအောင်ပါပဲ အားတွေကနန်းတွေကြီးလာပြီးအကောင်ရီတိုးဝလာတော့မှငါတို့ပြန်လာကြမယ်အယူတွေပဲကွာဒီမှာစားစရာဒီလောက်ပေါ်တဲ့ဟာဘာလို့တခြားကိုသွားရှာရမှာလဲသွားကြပေါ့ငါတယောက်တည်းအဝစားပြစ်မယ်အဒနာငါတို့နဲ့မလိုက်ဘူးလားမင်းတို့အရင်သွားကြပါငါရုတ်တရက်ဖိုက်အောင်လာလို့ခဏနားပြီးမှလိုက်လာခဲ့မယ်အေးပါနားလိုက်အောင်ပြီးရင်ဟိုဘက်တော့တဲကရေကန်ကိုလိုက်ခဲ့နော်အေးပါသိပါတယ် ကန်းဆန်နာရေပြင်နာကိုမသွားနဲ့နော်ငှက်ကြားတွေကိုသတိထားမပူပါနဲ့ငှက်ကြားတွေကမနေ့ကလေးကထွက်သွားကြပါပြီဘယ်လိုလုပ်သိတာလဲမနေ့ကရေညက်တဲ့ပြင်နာမှာရေပူစာလုံနေတော့သူတို့ပြောတဲ့ကိုကြားလိုက်တာ ဟောင်းလိုက်တာဟေ့ဒီနေ့တော့ကြိုက်တဲ့လောက်နေပူစာလုံလို့ရပြီဟေးမကြောက်ပါနဲ့ငါမင်းကိုအရေးကြီးတာတခုပြောမလို့ပါမနေ့ကငါနဲ့ငါညီကိုတွေအတူပြန်သွားရင်ဟိုဘက်မှာတိတ်လာတဲ့ရေကန်ကြီးတကန်တွေ့ခဲ့တယ် ရေကန်လားအဲ့ဒါဘာဖြစ်လဲ ငါပြောတာကိုစုံအောင်နားထောင်ပါဦးဒီရေကန်ကိုဖော်ပြီးမင်းတို့အားလုံးကိုဖမ်းပစ်မယ်လို့မုတ်ဆိုးတွေပြောနေတာကိုလမ်းမှာကြားခဲ့တယ်ငါအရန်စိုးရိမ်သွားတယ်သူတို့ပြောတာအမှန်ဆိုရင်မင်းတို့အားလုံးအဖမ်းခံရမှာကိုငါပဲကြည့်ရပါမလဲဟမ် ငါတို့ဒီနေရာကအခုပြောင်းမှဖြစ်မယ်မုံဆိုးတွေကဒီရေကန်ကိုဖောက်ပစ်တော့မှာတဲ့တကယ်လားအဲ့ဒီနေကိုဘယ်ကကြားလာလဲငှက်ကြားတကောင်ကငါ့ကိုပြောပြတာသူလည်းပြောတာဆိုရင်ရောမဖြစ်နိုင်ဘူးငါတို့အားလုံးအဖမ်းခံရမှာဆိုလို့သူရှက်ကြီးတဲ့ငယ်ငိုးနေတယ်ဒါဆိုငါတို့ဘယ်လိုလုပ်ကြမလဲငှက်ကြားကိုငါတော့မိတ်ကြည့်အောင်မယ်ငါတို့ကိုဟိုဘက်ရေကန်စီပို့ပေးဖို့သူ့ကိုအကူအညီတောင်းကြရင်ကောင်းမလားအဲ့ဒါဆိုရင်ငါတို့လည်းမုံဆိုးတွေရန်ကလွတ်သွားမယ်အဲ့ဒီအကြံကောင်းတယ်ဒါဆိုသူ့ကိုမနေ့ပြန်အကူအညီသွားတောင်းမယ်ငါကြရင်ငါတို့ကိုဟိုဘက်ရေကန်စီပို့ပေးပါလားနေရဲ့ကျေးဇူးကိုမမေ့ပါဘူးကျေးဇူးပြန်ဆက်ပါမယ် ကျေးဇူးတင်မမလို့ပါဘူးသူများအသက်ကိုကယ်ရတာငါအတွက်စိတ်ချမ်းသာစရာပါမင်းတို့အလှည့်ကျခေါ်သွားပေးမယ်ရပ်ပိုင်းတွင်ငါတို့အားလုံးဟိုဘက်ရေကန်ကိုပြောင်းနိုင်မှာပါကောင်းလိုက်တာကျေးဇူးအများကြီးတင်ပါတယ်အခုစလို့ရပြီလား အောင်ပြီလေသွားကြတာပေါ့